အားလုံးမင်္ဂလာပါရှင်ဒီနေ့ကတော့ဒီလိုဟိုစက်ပြခဲထဲမှာပေါ့နော်ဒီလိုအပုံလေးတွေကိုဖော်တဲ့နေတွေကိုတင်ပေးလိုက်ပါတယ်တကယ်လို့ကျမရဲ့ဗီဒီယိုထဲမှာအမှားပါလို့ရှင်လဲဒီနေရာနေပြီးတော့ကျမတောင်းပန်ပါတယ်နော်ဟုတ်ကဲ့မီဖို့နဲ့ဒီမှာရက်စင်မီဖို့ပေါ့နော်ဒီနေ့ရက်စင်မီဖို့နဲ့အိုးနဲ့ပေါ့နော်ဒီလေးအထဲမှာရေထည့်ပြီးတော့အပေါ်မှာအပူခံနဲ့ခွက်နဲ့ထားမယ်နော်ခွက်ကအပူချိန်ကိုခံနိုင်တဲ့ခွက်ဖြစ်ရမယ်နော်ဟိုဒါကတော့ plastic အထုပေါ့နော်တကယ်လို့ steel တွေဟိုကြွေတွေသုံးလဲရတယ်နော်ဒီ base soap ကဒီမှာကိုယ်တိုင်လုပ်ထားတဲ့ base soap ပါနော်ကျေလို့ငယ်ချင်းတို့ကကိုယ်တိုင်လို့ရှင်လဲကျမရဲ့ဒီကျမရဲ့ channel ထဲမှာဝင်ကြည့်ပါတော့ကျမကိုယ်တိုင်ဗီဒီယိုလုပ်တဲ့ဒီလေးလေးတင်ပေးထားပါတယ်ပြီးတော့ဒီလိုမှုရမယ်နော်ကဲဒီမှာဆိုရင်ဘေးဆိုးတဲ့အကုန်လုံးအရေပျော်သွားပြီပေါ့နော်အရေပျော်သွားပြီဆိုရင်ဒီမှာကျမအိုးဖယ်လိုက်ပြီနော်အိုးဖယ်လိုက်တော့ဒီမှာအရေပျော်သွားပြီအရေပျော်သွားရင်အယောင်ထည့်မယ်နော်ဒီနေ့ကအဝါရောင်လေးသုံးလို့အဝါရောင်လေးထည့်ပါမယ်ရွှေရောင်လေးလို့လို့ထွက်တာပေါ့အရာကကိုလိုချင်တဲ့လောက်တဖြည်းဖြည်းချင်းထဲပေါ့နော်ဒါကကျမအိတ်ထဲမှာအိတ်ကပ်နေတာမလို့တမျောလို့တမျောလို့အိတ်ထဲကအရင်ထည့်လိုက်တာပါဒီမှာအော်ခွဲကလည်းအဝါရောင်ကလည်းအဝါဆိုတော့တိတ်မတွေးရအောင်ခွဲအဖြူနဲ့လဲလိုက်မယ်နော်အရာကရွှေရောင်ကြီးကြီးလေအဝါရောင်လည်းမဟုတ်သူကရွှေရောင်လေးပေါ့နော်ဒါတငယ်ချင်းတို့အတွက်ဟိုအစမ်းသဘောလို့ပြတာပါနော်ဒီမှာရွှေရောင်ဝင်းဝင်းလေးဖြစ်နေတာပါ။ Oh, အညာဝရမ်းလာတယ်အရမ်းလာတယ်အရမ်းဒါနှစ်ထပ်လုံးမှာနော်
ဒီရွှေရောင်အခဲလေးကိုအထဲမှာထားပြီးမှအပြင်ကဘေးဆိုအကြည်စားနဲ့ပြန်ပြီးတော့ပြန်ထည့်ပြန်လောင်းมาဖြစ်ပါတယ်ရေမွေးလည်းကိုကြိုက်တဲ့လောက်ထည့်လို့ရတယ်နော်ကိုသဘောပေါ့နော်ဘေးဆိုကဟိုအချိုးစားလေဒီလိုဘေးဆိုနဲ့လုပ်တဲ့စပ်ပြအချိုးစားလေကိုစမ်းတက်ကြည့်ပေါ့နော်အိမ်မှာအဆင်ပြေတယ်လို့လုပ်လို့ရတယ်ပဲရင်လောင်ဒါနည်းနည်းလေးပဲဟိုပန်းပန်းပွင့်နေရာတော့ပဲကျွန်မထည့်ပါတယ်ဘာဖြစ်လို့လဲဆိုမိုခွဲကဒီခွဲကတကယ်လို့ဒီခွဲကကြီးနေတယ်ဆိုလို့ရှိရင်နောက်တစ်ခွဲထည့်ရင်အဆင်မပြေမှာကြောက်လို့ပါအရည်ပြန်လည်းခံပါမယ်အရည်ပြန်လည်းဖြန်ပြီးတော့ဒီအရည်ပြန်လည်းဖြန်လိုက်အမြုပ်တွေမရှိတော့ဘူးเนาะတချို့ဟိုညီမလေးတွေမောင်လေးတွေပေါ့เนาะမမတွေပေါ့เนาะဘာဖြစ်လို့စက်ပြလို့တာဘာဖြစ်လို့အမြုပ်တွေထွက်နေတာလဲပေါ့เนาะအဲ့လိုတွေကိုယ်ထဲမှာမေးထားတာတွေ့ပါတယ်စပြလောက်တာအမြုပ်များအမြုပ်ထွက်တာဟိုဟာစပြရေပြန်နဲ့မပြန်လို့ပေါ့နော်အဲ့ဒါအမြုပ်ထွက်တာပါနောက်တစ်ခုကမေ့သွားတယ်နည်းနည်းဟိုကနည်းနည်းတီတီပေါ့နော်အလွယ်နည်းနဲ့ခွန်ရင်တီတီလို့ခေါ်ပါတယ်ဗီဒီယိုကဗီဒီယိုတွေအတန်တိုးနေလို့ရှင်လဲခွင်းလို့ပေါ့နော်တီးခံပြီးတော့ကြည့်ပါအတန်ဟိုน้ำไม่ท่องแน่บ่เนาะแต่น้ำไม่ท่องอีน้าได้บ่มล่ะอภิวยังแท้ไล่ดามากางมาล่าโดกะบิแม่ตะเกรุตะเงยจีนโลโลရှင်ကျမဒီလိုလုပ်ပြထားတဲ့စတင်ငယ်ချင်းတို့တည်သွားတာပေါ့နော်အာဒီလိုဟိုငါဒီလိုထည့်လိုက်ရင်ဒီလိုဖြစ်သွားမယ်ဆိုတာပေါ့နော်ဟုတ်ကဲ့ဒီမှာဆင်ခဲသွားပြီပေါ့နော်ဆက်ပြဟိုတဲပုံလေးရပြီပေါ့နော်အဲတဲပုံလေးတွေရပြီဆိုကျမတို့ကဒီမိုးတွေကနေသူ့ကိုထုတ်လိုက်မယ်နော်ခဏစောင့်မယ်နော်ကဲဒီမှာဆိုရင်လည်းနင်းစီပန်းပုံလေးရရပြီပေါ့နော်နင်းစီပန်းအဝါရောင်လေးတွေဒီလိုရပြီဆိုရင်ကျမတို့အကုန်လုံးမိုးတွေအထုတ်မယ်နော်မိုးတွေအထုတ်ပြီလို့ရှိရင်ဘေးဆိုးပေါ့နော်ဘေးဆိုးနောက်ထပ်တခေါက်ပေါ့နော်ကျမတို့သူ့အပူဟုတ်ကဲ့ဒီမှာအကောလုံးဒီအသေးပုံနေနေစီပန်းနေကောလုံးယူထိုးလို့ပြီးသွားပြီပေါ့နော်ယူထိုးလို့ပြီးသွားပြီဆိုရင်ကျမတို့ကဒီမိုခွဲအသေးယူမယ်နော်ကျမတို့ဟိုစက်ပြအခဲလုံးမဲ့မိုခွဲပေါ့နော်မိုခွဲအသေးကနေစီပန်းနေနဲ့ပေါ်ဒီအေးနေစီပန်းနေနဲ့ဟိုအဖြစ်တဲ့ဆိုင်ကွက်တီဖြစ်တဲ့ဆိုင်ပေါ့ဒေးဆိုအကြည်ကိုအရင်လောင်းမယ်နော်
အကြည်ကိုအရင်လောင်းမယ်အရင်မထူဘူးเนาะပြီးလို့ရှင်ထုံးစံတိုင်းပေါ့เนาะအရက်ပြန်တော့အရက်ပြန်မပါလို့မဖြစ်ဘူးเนาะဟိတိတ်မပြောသေးကိုဘယ်နဲ့ခိုးလို့မလဲပေါ့เนาะကိုလို့လို့တလောက်နောင်ပေါ့နော်ဟုတ်ကဲ့နောင်ပြီလို့ရှိရင်အကိုတို့နောင်ပြီရင်ကျမတို့ဒါကိုချောင်းအောင်စောက်ရမယ်နော်ချောင်းအောင်စောက်ပြီးမှနောင်ကိုခဏနေမှပြန်ကြည့်မယ်နော်ဟုတ်ကဲ့ဒီမှာကျမတို့နောက်တစ်ထပ်နောင်မယ်ဆိုလို့ရှိရင်ဒီဘေးဆိုကဟိုအပူချိန်ရိုင်းမြင်လို့မရဘူးเนาะအပူချိန်ရိုင်းမြင်လို့ရှိရင်ကျမတို့ရဲ့အောက်ထပ်ကဆက်ပြတွေကပျော်သွားမှာဖြစ်ပါတယ်အဲ့လောင်းလိုက်မယ်เนาะไหมอย่างนี้ဖြစ်နေတိတ်ပြီးတော့ဟိုအရာကတိတ်မလှဘူးပေါ့เนาะတိတ်ပြီးတော့မပေါ်လွင်ဘူးပေါ့ဒီမှာဆိုရင်အဖြူရောင်ရသွားပြီပေါ့เนาะအဖြူရောင်ကဘေးဆော့ကအနှောင်းမရှိဘူးဆိုလို့ရှင်ဒီဒီแท้ပေါ့เนาะပြီးလို့ရှင်ဒီဆက်ပြတွေอ่ะဗောเนาะเตชาဗောเนาะ6วีลาโลเตชาสันจีဗောเนาะตะเกเรา6ตัวไปဆိုလို့ရှင်จมารัวดิอผูยองเนี่ยถ่าลองมาแม้อารုံอผูยองพี่ยองลองมาဗောเนาะอารုံโอเคไดมาจมาลองมาแม้อผูยองนี่อารုံพี่ยองลองပြီးလို့ရှင်จมารัวตู้6ออกสอบပါมั้ยเนาะပြီးလို့ရှင်အရက်ပြန်နေလဲပြန်မို့မမီနဲ့เนาะဟုတ်ကဲ့ဒီမှာအဖြူရောင်နဲ့လိမ္မော်ရောင်ကြတော့သူကရောင်ပေါ်တယ်နော်ချင်းအထဲကအသေးပေါ်ကစင်စွဲရောင်ပေါ့နော်ဟိုအဝါရောင်အထဲကိုအဖြူရောင်ထည့်လိုက်တယ်ဆိုတော့စင်စွဲရောင်လို့ဖြစ်သွားတယ်အဲ့ဒါကြတော့သူကရောင်ပေါ်တယ်ဒါပေမဲ့အဝါရောင်နဲ့လိမ္မော်ကြတော့တိတ်မပေါ်ဘူးပေါ့နော်အထဲကဟိုရွှေရောင်ပေါ့နော်ရွှေရောင်နဲ့လိမ္မော်ရောင်ကြတော့သူကတိတ်မပေါ်ဘူးပြီးတော့ဒီအဖြူရောင်နဲ့အဝါရောင်ကြတော့သူကပေါ်တယ်နော်အပွင့်အကွက်တွေပေါ်တယ်ဒါပေမဲ့အဝါရောင်နဲ့နင်းစီပန်းကြတော့သူကကွက်မတိတ်မပေါ်ဘူးနော်ပြီးလို့ရှိရင်အဖြူရောင်နဲ့နင်းစီပန်းကြတော့နင်းစီပန်းရဲ့အပွင့်တွေမှာသူကအမြောင်းတွေရှိတော့အဖြူရောင်ကအဲ့ဒီအပွင့်ထဲဝင်သွားတော့ဟိုပန်းပွင့်ရကိုထင်တာတော့မပေါ်တော့ဘူးပေါ့နော်အဖြူရောင်တွေကနင်းစီပန်းထဲဝင်သွားတော့ထင်တယ်လို့မရဘူးပေါ့နော်ဒါပေမဲ့တငယ်ချင်းတို့ဟိုတငယ်ချင်းတို့လည်းတကယ်လို့ဒီလိုလုပ်မယ်ဆိုလို့ရှင်ဒီလိုဖြစ်တယ်လို့အတွေးရအောင်ကျွန်မဒီဗီဒီယိုလေးကိုတင်ပေးလိုက်တာပါဒါကြတော့လှပါတယ်เนาะဒါပေါ်တယ်တကယ်လို့အဖြူရောင်နဲ့ဆိုရင်အထဲကအရောင်အနီရောင်တို့ပန်းရောင်တို့နဲ့ဆိုရင်လို့ရှင်တော့လှမှာပေါ့เนาะဒီထဲလှမှာဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုရေကတကယ်ကျွန်းအတွက်အကျိုးရှိတယ်ဆိုလို့ရှိရင်ဗီဒီယိုရဲ့ဟိုမျက်နှာပြင်ပေါ်မှာဝိုင်းဝိုင်းအဝိုင်းလေးကိုရွှေရောင်ဝိုင်းလေးနှိပ်လိုက်ပေါ့နော်ဝိုင်းလေးနှိပ်ပြီးလို့ရှိရင်
subscribe လို့ရေးထားတဲ့စာတော်အနည်းအောင်လေးကိုနှိပ်ထားပါနော်နောက်ထပ်အကျိုးရှိတဲ့ဗီဒီယိုလေးတွေလည်းခဏခဏတင်ပေးပါမယ် bye bye